Okay ဒီတစ်ခါ Raspberrypi4 အတွက် toolchain ကိုထုတ်ကြည့်အောင်เนาะအဲ့တော့ toolchain ကိုထုတ်မယ်ဆိုတော့ပထမဦးဆုံးမလုပ်မလဲဆိုတော့တို့ဒီမှာအရင်ဆုံးရှိတဲ့ configuration file တွေကို clean လုပ်ပြင်မယ်ဆိုတော့ cng disk clean ပေါ့နော် disk clean okay clean ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီ Raspberrypi4 အတွက်အဆင့်သစ် configuration လုပ်ပြီးထားတဲ့ file တွေကိုပြန်ကြည့်မယ်။ဘာနဲ့ကြည့်မလဲ lex sample နဲ့ကြည့်မှာပေါ့နော်။ LIC lex samples နော် lex sample lex sample ဆိုရင်သူကြီးပဲဆိုရင်များနေလိမ့်မယ်ကျွန်တော်အဲ့တော့ grab လေးနဲ့ RPI 4ဆိုတာလေးပါတဲ့ကောင်ရှာကြည့်အောင်။ဒါဆိုရင်နှစ်ခုတွေ့တယ်ဗျ။ A architecture 64-RPI4-Linux GNU နဲ့ M version 8-RPI4 Linux GNU EABI HF4 เนาะ Okay ဒါဆိုရင်ကျွန်တော်တို့ Raspberrypi ကိုကြည့်အောင်Raspberrypi ကတော့ Bookcon BCN2711 quad core Cortex A72 M version 8 64-bit SoC 1.5 GHz ပေါ့เนาะဆိုတော့ဒီကောင်ကကျွန်တော်တို့ BCM2711 ဆိုအဲ့တော့အပေါ်က RPI64 ကိုကျွန်တော်ရွေးကြည့်မယ်เนาะရွေးပြီးတော့ toolchain တစ်ခုကိုထုတ်ကြည့်မယ်အဲ့တော့အပေါ်ကောင်ရွေးမယ်ဆိုလို့ရှိရင်အပေါ်ကောင်မှာဘာတွေပါလဲတစ်ချက်ကြည့်အောင် .cd ng show copy ပဲကူလိုက်တော့မယ်ဒီကောင် copy dash ဟုတ်ပြီဒါဆိုရင်Linux ကခါနေက 5.18 pen utility GCC ဟုတ်ပြီဒါဆိုရင်ဒီကောင်ကိုကြည့်အောင်ဒီကောင်က .cd ng show နော်အကုန်လုံးတော့တူပါပဲနော်ဘာမှတော့မကွာအောင် Okay အဲ့ဒါဆိုကျွန်တော်အပေါ်ကောင်ပဲတုံးကြည့်လိုက်မယ်နော်ဒီကောင်ကိုတုံးပြီးတော့ကျွန်တော် Raspberrypi4 အတွက် toolchain တစ်ခုဒီဆောက်ကြည့်မယ်နော်ဒီကောင်လေးက configuration file နဲ့ ready ရေးထားတော့ကျွန်တော်တို့ကအလုပ်လုပ်အဆင်ပြေတာပေါ့နော်အဲ့တော့ configuration file ကိုရွေးမယ် cd ng နော်ဒါဆိုရင် configuration file ကရပြီဘာလုပ်မလဲဆိုတော့menu config ခေါ်ပြီးတော့ဘာတွေပြင်ဖို့လုပ်မလဲချက်ကြည့်အောင်menu config ပေါ့နော်ဟုတ်ပြီအရင်ဦးဆုံးတော့ menu config မှာကျွန်တော်တို့ pass and mice option မှာcustomize option မှာကျွန်တော်တို့ဒီမှာ render the toolchain read only အဲ့ကောင် force ပြီးလိုက်ဒါ BK ဘုံကတုံးကလုပ်တဲ့အတိုင်းပဲပြီးတော့ကျွန်တော်တို့နောက် target option ကြည့်အောင်ကောင်စေးလိုက်အောင် exit တစ်ချက်ထွက်မယ်နောက်တစ်ချက်ထွက်မယ်နော် target option ကိုကြည့်အောင်ဒီမှာ Cortex CPU ကA72 ပေါ့နော် target option မှာเนาะအဲ့ဒါဆိုရင်မှန်တယ် image assembly for CPU ဒါ Raspberrypi4 အတွက် configuration မှုလို့ပေါ့နော်ပိုင်း3အတွက်ဆိုရင်တော့ပိုင်း3အတွက် configuration ကိုပိုင်း4အတွက်ယူသုံးမှာဆိုတော့ဒီလိုလိုက်ပြင်ပေးရမယ့်နေရာလေးရှိတာပေါ့ string တွေပေါ့နော် okay နောက်တော့ target option ကထွက်မယ်เนาะ toolchain option နဲ့ဝင်ကြည့်အောင်toolchain option မှာဒီမှာ tabelvana string เนาะဒါလည်းမှန်တယ်အရင်တော့ RPI3 configuration file ကို RPI4 ပြောင်းပြီးသုံးရတာမျိုးဆိုတော့ဒီမှာပြောင်းရတာပေါ့နော်အခုကတော့မလိုတော့ဒီ configuration file RPI4 အတွက်ပဲအဲ့တော့ကိစ္စမရှိဘူးဟုတ်ပြီဒါဆိုရင်ကျွန်တော်ရပြီပေါ့နော်ဒါဆိုရပြီဆိုရင်စီးလိုက်မယ်စီးမယ် exit ထွက်မယ် okay ဒါဆိုရင်တို့ပဲလို့ရပြီတင်တယ်နော်ဒါဆိုရင်ပဲလုပ်လို့ရပြီ .cd ng buil bit okay ဒါဒီလည်းပဲတနင်္လာလောက်တော့ကြာမယ်တင်တယ် just waiting
Okay ခုဆိုရင်လည်း cross to chain ကို build လုပ်ပြီးတော့ပါပြီကြာတဲ့ချိန်ကတော့တူပါပဲเนาะ69မိနစ်ပဲ Okay ကြည့်အောင် cd minus နဲ့သွားလိုက်ရင် h2 မှာအခုဆိုလို့ရှိရင် Raspberrypi4 အတွက်ပင်လေးကိုကြည့်မယ်ဆိုလို့ရှိရင် toolchain တွေ compiler တွေ debugger တွေ assembler တွေ linker တွေအကုန်လုံးစုံတဲ့ toolchain ကိုရနိုင်ပြီဖြစ်ပါတယ် Okay ကျွန်တော်တို့နောက်ဗီဒီယိုတစ်ခုသွားကြည့်အောင်